ကဘာလို့မကောင်းတာလဲတောက်တုံးမကြတဲ့အစိုးရတွေဆက်ဆက်ကြောင်းအခါမှတောက်တုံးမကြခဲ့လို့တိုင်းပြည်ကဒီနေ့ဒီချိန်ဒီတောက်တုံးမကြဘာလို့လဲထင်သေးတာဟဲ့ကျွန်တော်တက်တဲ့တည်းကထင်သေးခါလားဒီသေးခါလေးရောက်တဲ့နိုင်ငံရဲ့လေးစိတ်တိုင်းမှာ immigration checkpoint တိုင်းမှာကျွန်တော်တို့ဗမာတွေကထင်သေးခါမြန်မာပတ်ဖို့ခြေဘောက်ကြတောက်အုပ်လို့ဘာလို့လို့အနည်းရောက်တောက်လို့ရှိတယ်အဲ့စားအုပ်ကိုမြင်လာတဲ့ you wait hey ဒါပေမဲ့ဗမာချင်းတွေ့ရင်ဗမာချင်းမတွေ့ရတဲ့ကိစ္စရှိတယ်ကျုပ်ကိစ္စရ